အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ဟုတ်ကဲ့အဲ့ဒါကအညာဒေသတဲ့မဟုတ်ဘူးပေါ့ဒီနိုင်ငံလုံးတက်ရောက်မှုရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ဖြေထားဖို့ပါတယ်ဒါကတော့သုံးသက်ချက်တွေအမျိုးမျိုးရှိတယ်စစ်ကောင်စီကအဲသူ့ကိုယ်သူဒုက္ခပြန်ပေးတာမျိုးလည်းဖြစ်တယ်နော်တစ်ဖက်မှာလည်းသူကနိုင်ငံရေးလှိုင်းထအောင်တန်တီးလိုက်တဲ့သဘောလည်းဖြစ်တယ်ပေါ့နော်ဒါတွေကတော့အကျယ်အကျယ်မဆွေးနွေးလို့ပေါ့ကျွန်တော်ခုနအချက်လေးကိုနည်းနည်းပြန်ဖြည့်ပြောချင်တာရှိတယ်အဲ့ဒါပါလဲဆိုတော့အညာကိုအာယုံဆိုင်လာမလားဆိုတဲ့အနေထားပေါ့ကျွန်တော်တို့ကအစကတည်းကကျွန်တော်တို့မှာအညာကအကူအညီတွေအားကောင်းလို့ပြင်ဆင်ထားပြီးသားတွေအရင်သင်ရှိလို့ကျွန်တော်တို့ကလုပ်ခဲ့တာမဟုတ်ဘူးနော်ချင်းချင်းပြောရင်ကျွန်တော်တို့ကိုမသိယူဆပြီးတော့လဲကျွန်တော်တို့ဒါဘာမှခိုင်ခိုင်မာမာမရှိတဲ့အစ်စ်မမီတဲ့လက်နက်တွေကင်ပြီးတော့ကျွန်တော်တို့ကဒီတိုက်ပွဲတွေကိုဝင်လာတာမဟုတ်ဘူးကျွန်တော်တို့ကိုကျွန်တော်တို့တေမျိုးမှန်သိဒါပေမဲ့ကျွန်တော်တို့ကဒါကျွန်တော်တို့ရွေးချယ်ရမယ်လမ်းကျွန်တော်တို့လစ်လူရှုထားလို့မရတဲ့တိုင်းပြည်ရဲ့အရေးကျွန်တော်တို့ရဲ့တာဝန်တွေလို့ကျွန်တော်တို့ကသိလို့ဒါကိုလုပ်ခဲ့တာအဲကျွန်တော်တို့စစ်ကောင်စီကဒီအပေါ်မှာပိုပြီးဖိနှိပ်လာတယ်ဆိုရင်လည်းကျွန်တော်တို့ကကြောက်မှာမဟုတ်တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကတေချာတာကတော့အညာတုံညာမဟုတ်တော့ကျွန်တော်တို့တုံညာအနေတော်စလာခဲ့တဲ့အညာကအခုကတုံညာမဟုတ်တော့ဘူးအဲကျွန်တော်တို့ကဟိုကျွန်တော်တို့ကိုကျွန်တော်တို့ဟိုတန်ဖိုးတတ်မှတ်မယ်ဆိုရင်90ရာခိုင်နှုန်းရဲ့အထက်မှာကျွန်တော်တို့ရဲ့ခိုင်ခန့်မှုတွေကရှိနေပြီဆိုတော့ဟိုကျွန်တော်တို့ရဲ့ဒီစိတ်သက်ခံယူချက်အရာလဲကျွန်တော်တို့ကဒါကိုမကြောက်မရွံ့နဲ့သုံညအနေစခဲ့တဲ့လူတွေနော်ဒေမာတွေမကြောက်လို့လုပ်ခဲ့ကြတဲ့အညာသားတွေနောက်တစ်ခုကကျွန်တော်တို့မှာအခုဆိုရင်သုံညမဟုတ်တော့ကျွန်တော်တို့က90ကျော်နေဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ဘာအရင်ကျွန်တော်တို့ဒါကိုဝင်ဆိုင်ဖို့မကြောက်တော့ဘူးပေါ့နော်ဟုတ်တယ်ဟုတ်တယ်အရင်လိုတိုက်အရင်လိုလည်းသူကလှုပ်ချင်လှုပ်မှာပဲတိုက်ချင်တိုက်မှာပဲဒါပေမဲ့အရင်လိုတော့ဘာမှမရှိတဲ့အနေထားမဟုတ်တော့ဘူးဆိုတော့ပြောချင်တော့ဟုတ်တော့ဟုတ်တယ်ဟုတ်တယ်ကျွန်တော်မှလိုနေတာစူးစိမှုတစ်ခုပဲလိုနေတာဟုတ်တယ်ဟုတ်တယ်နော်အရင်လိုတော့လှုပ်ချင်တိုင်းလှုပ်လို့မရတော့ဘူးပေါ့ဗျာအဲ့လိုသဘောဟုတ်ပြီမပြရဘူးဟုတ်တယ်အခုဥစားဘက်ကဘိတ်အချင်းတွေရောကျွန်တော်တို့တွေလည်းတိုက်တော့ပြောဆိုပါတယ်ဒါပေမဲ့ဥစားဘက်ကဘိတ်ပေါ်မှာအားနည်းနေတယ်လို့လားတွေးနေရတယ်ပေါ့ဗျာအဲ့ပေါ်မှာရောဘလို့အချင်းတွေရှိလဲဥစားဖက်တကယ်ရည်ရွယ်ချက်လေးကဘာဖြစ်မလဲဆိုတာနည်းနည်းပြောပြပါဦးဥစားဘက်ရဲ့တကယ်ရည်ရွယ်ချက်ကတော့ကျွန်တော်တို့ကကျွန်တော်တို့လုံနိုင်ကင်နိုင်စွမ်းကိုမြှင့်တင်ဖို့ပဲခဏခဏပြောနေတဲ့စကားပဲကျွန်တော်တို့မှာအကွန်မရှိဘူးကျွန်တော်တို့တက်လည်းမထုတ်ဘူးရွှေလည်းမရှိဘူးရေနံလည်းမရှိဘူးနော်ကျွန်တော်တို့ကဒီလူလူပံပိုးမှုတစ်ခုတည်းနဲ့ပဲရက်တည်ပြီးတော့အလုံးလုံးနေတယ်ဟိုဒါကိုတချို့ပြည်သူတွေကသိတယ်တချို့ကတော့ရည်ရွယ်ချက်နဲ့ဟိုအမှမလုပ်ဘူးလားမလုပ်နိုင်ဘူးလားဆိုတာမေးတဲ့လူတွေလည်းရှိတယ်အဲဒီအချိန်ဒီပုံမှာတော့ကျွန်တော်ကဟိုစိတ်ပြတ်တယ်ဆိုတာစိတ်မကောင်းဖြစ်မိတယ်ကျွန်တော်တို့နိုင်ငံသားတွေမှာအတွေ့အခေါ်အဲ့လောက်မနှဲစေချင်အနာဂတ်နိုင်ငံရေးခီးမှာဘာဖြစ်လို့မလုပ်နိုင်တာလဲနော်ဘာကြောင့်ဒီအခြေအနေဖြစ်နေတာလဲဆိုတာတော့မှမသုံးသပ်နိုင်မင်းနဲ့ဖြစ်ချင်တဲ့ဇန္နာတစ်ခုလောက်ပဲတည်တဲ့အုံနောက်မျိုးကျွန်တော်တို့နိုင်ငံသားတွေမှာမဖြစ်စေချင်ဘူး။နော်အဲ့ဒီလိုပြောတဲ့လူတွေပေါ်တော့အစိမ်းမကောင်းဖြစ်မိတယ်။ဒါပေမဲ့တချို့ကနားလဲပါတယ်ကျွန်တော်တို့ရဲ့လိုအပ်ချက်ကို။နော်အဲ့လိုလိုအပ်ချက်ကိုနားလဲလို့ဖြည့်ဆည်းကြတယ်။အဲ့ဒီနေရာမှာကျွန်တော်တို့ဒီအခုဆိုလို့ရှိရင်ဒါက40ရာခိုင်နှုန်းကျော်ပြီးတော့50ရာခိုင်နှုန်းနေလာပြီပေါ့နော်။ဒီပမာဏကကျွန်တော်တို့မှာအတိုက်ခိုက်တွေရှိနေတဲ့ဂျားတွေကအနှောက်ယှက်စိုးစိုးဝါးဝါးတွေအပတ်ပတ်ကရှိနေတဲ့ဂျားတွေကဒီလောက်အောင်မြင်လာတယ်နောက်တစ်ခုကဟိုအမှန်တရားတွေနော်ဓမ္မတွေအာရမတွေဆိုတာဒီဘက်မှာသဘောတရားအရာနော်လူတွေကရွေးချယ်မှုတွေရှိကြအဲ့ဒီရွေးချယ်မှုမှာဘယ်ဆယ်လီမှမပါဘူးနော်ကျွန်တော်တို့ဟိုအခြားအဖွဲ့အစည်းတိုင်းရဲ့ဒီ campaign တွေဆိုရင်ကျွန်တော်ပါပေးခဲ့တယ်နောက်ဆုံးPPRFN လို့ဟာမျိုးမှာတော့မှဒါစောစောကကျွန်တော်ရဲ့လုံဆောင်မှုတွေတက်လာနေတယ်ပေါ့နော်စသဖြင့်ကျွန်တော်တို့နေရာတိုင်းမှာဟိုပုံနဲ့အဆင်ပြေသည်ဖြစ်စေမပြေသည်ဖြစ်စေအားလုံးရဲ့ဒီအရေးတွေမှာပါပေးခဲ့တယ်ပေါ့နော်ကျွန်တော်တို့မှာတော့အဲ့ဒီလိုပါတဲ့လူကတိတ်မရှိဘူးပေါ့ဆယ်လီတွေသုံးမအနုပညာရှင်တွေဘယ်သူနေနေပေါ့နော်ကြောက်ကြတယ်ပြားတွေကိုကြောက်ကြတယ်အဲ့လိုမပါဝင်တဲ့အခါမှာကျွန်တော်တို့ဥစားဘက်ကမင်းကပြန့်နှံ့မှုနည်းတယ်ပြန့်နှံ့မှုနည်းတဲ့ဈာတွေကနောက်ပြီးတော့အနောက်ဆက်အန္တာကြီးကြီးမားမားတွေဈာတွေကကျွန်တော်တို့ကဒီက40ရာခိုင်နှုန်းကျော်50ရာခိုင်နှုန်းနီးပါးရှိနေပြီဆိုတော့ဒါက
ဒီတော့ပတ်ဝန်းကျင်ထဲမှာတောင်မှလူလူတွေရဲ့တော့ဒီပုံမှာယုံကြည်မှုပါဝင်လို့မှုတွေကိုတော့ကျွန်တော်တို့ကအများကြီးမြင်နေရပါတယ်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ဖြစ်တဲ့ PCA အချိန်မြင့်တင်ဖို့မှာတော့လုံလောက်တဲ့အင်အားတော့မဖြစ်သေးတာတော့သိကြတယ်ပေါ့နော်ဒီပမာဏရာနှုန်းပြည့်မီမယ်ဆိုရင်တောင်မှဒါအတိုင်းဒါအသင့်အင့်တစ်ခုလောက်ပဲရှိတယ်ဒါမပြည့်သေးဘူးဆိုရင်တော့ကျွန်တော်တို့မှဟိုဆက်ပြီးတော့ဒီဟာကိုအချိန်ဆွဲရလိမ့်မယ်အချိန်ဆွဲပြီးတော့မပြည့်ပြည့်အောင်ဆွဲရလိမ့်မယ်မပြည့်ရင်အလုံးလုံးလို့မရဘူးလေအလုံးလုံးလို့မရတာကိုမလုပ်ဘူးလားလုပ်ပါလားနဲ့တင်ပြောနေလို့လဲကျွန်တော်တို့လည်းဘာမှတတ်နိုင်မှာမဟုတ်ဘူးအဲ့တော့အားလုံးကဒါကိုဝိုင်းပြီးတော့ဟိုမျှဝေကြစေခြင်းနဲ့ပြန်နာများသွားအောင်ပေါ့မတည်သေးတဲ့သူတွေတည်အောင်အဲ့လိုတည်လာပြီဆိုရင်တော့ဒါပြေဝသွားမယ်ဒီဟာပြေဝဒီသားကပြေပြေဝဝဖြစ်သွားပြီဆိုတော့ကျွန်တော်တို့အတိုင်းအတာတစ်ခုရှိကျွန်တော်တို့မျှော်လင့်ထားတဲ့စီးရီမန်ချက်ကိုကောင်းတဲ့49လိမ့်မယ်ပေါ့